အများကြီးပဲကြားတာပေါ့နော်အများကြီးပဲကြားအများကြီးပဲကြားတယ်ကြားတဲ့လူတွေပေါ့ဒီတွေကြားတယ်ပေါ့ညာမင်းသားကိုအကုန်ပါပဲမင်းသားအကုန်မင်းသမီးအကုန်ချိန်လိုမိုးထဲမှာဆိုရင်လေဒရိုက်တာရော DP ရောပေါ့နော်အရန်ကောင်းတယ်ဟိုနေတိုးကြီးပေါ့နော်အရန်မိုက် item တွေချိန်ရွာတာရောပြီးတော့မမိုးကြောက်လဲအရန်လာတယ်အခါကျတော့လေဟိုကလေးလေးဆိုလဲတအားတော်တယ်အဲ့တော့လေဟိုပေါ့နော်ဒီရစီချင်တာပေါ့ကိုပါတဲ့ကားလဲပြီးတော့ရသွားတော့လေဂုံစာလို့ရတာပေါ့တကားတဲ့ပါအဲ့ဒါလည်းအချိန်လုံးမို့ဒါပေမဲ့အဲ့ကားလေးကမှန်းပြီးတော့ပေါ့နော်အလိုရင်းခုံစီကဇက်ကွက်နဲ့ရိုက်ထားတာမျိုးမဟုတ်ပါဘူးကျူလေးရလေဒီကားလေးအတွက်ကိုကျူလေးဒီပါဝင်ရတဲ့ကဏ္ဍလေးကအင်မတမောက်နေပါတယ်အဲ့ဒါကြောင့်မို့လို့အလိုပေါ့နော်ကျူလေးကိုထင်ကြီးတွေပေးနေတဲ့အချိန်မှလေတချို့ကလည်းမကြိုက်ဘူးဆဲကြတာရှိရောလေအဲ့လိုရင်းခုံရတဲ့အထက်မှာမပါပါဘူးလို့ဟာအဲ့ဒီတော့ကိုရိုက်ကတာတကားရင်းပါတယ်ဆိုတာနဲ့ဒါအချိန်နဲ့မပေါ့ဘူးနော်ဟုတ်မနစ်ကဆိုတောင်းတိုက်ကကြားစီတာအကယ်ဒမီဦးအောင်သီးရသွားအဲ့ကားမှလည်းကျူးလေးပါတယ်ဒီနှစ်တော့လည်းအဲ့လိုကျူးလေးပါတဲ့ကားလေးအကယ်ဒမီရသွားရင်လည်းကိုပျော်ရတာပေါ့ဟုတ်ဒီလိုကပြောပြတော့ဒီနေရာမှာဟာဟုတ်နှစ်နှစ်တကြီးတယ်ဆိုကျွန်တော်ကထာဝရမန္တလေးကိုကြည့်ပြီးတော့ရုံးကိုရောက်ခဲ့ရတာပေါ့နော်ဆိုတော့ထာဝရမန္တလေးတွေကတအားကောင်းတယ်ပြီးတော့တအားလည်းတကယ်တမ်းဆိုရင်ကျွန်တော်ရုံးမှာဆိုရင်အဲ့လို item ကောင်းတဲ့မင်းကြီးကလက်ချိုးကြီးလိုရတယ်လीတဘာဝအဆန်အဆုံးထဲမှာပေါ့နော်ဆိုတော့အဲ့ထဲမှာလည်းမချူလေးပါဝင်မယ်ဆိုတော့တကယ်တမ်းဆိုရင်တော်တော်ကောင်းတယ်မချူလေးကလीအဲ့လိုကျွန်တော်တို့အဲ့လိုကျွန်တော်ပါလေဟိုကဟိုကားတွေမြင်းလေကားတွေကောင်မင်းကလည်းဗီလိန်လောက်တဲ့ကားတွေပြစ်စလက်ရွာတို့ပြီးတော့အဲ့လိုကားတွေမှာဆိုလဲဗီလိန်လောက်ရတဲ့အချိန်မှာလဲတကယ်ကိုလေအရန်တကားလုံးကိုသူပို့ပေးနေရဆိုတော့အဲ့လိုမျိုးကြီးအရန်ကိုဒါအားကြခဲ့ရတဲ့သူပေါ့နော်ဟိုလိုပြောရင်တော့အရန်ကြီးသွားမယ်ဗျာဒါပေမဲ့ကိုချင်းမှာစိတ်ထဲမှာတွေးလိုက်တယ်အော်ကောင်းလိုက်တာအဲ့လိုမျိုးတော့ရှိရဗျာသိလားဟိုလိုမျိုးအရန်အဲ့လိုမျိုးမဖြစ်ပင်မဲ့လေအခုချစ်ဆိုလဲဒီဘိုးတော်ကင်းမှာတေးဥဆောင်တဲ့အချိန်မှာအဲ့ဒါတေးဥဆောင်တဲ့အချိန်အော်အဲ့တော့လုံနိုင်တာလားဆိုတော့ဒရိုက်တာကမရသေးဘူးထပ်ပြီးတော့ချိန်မှာလည်းထပ်လုပ်တယ်ထပ်ပြီးတော့ကောင်းအောင်ထပ်လို့အဲ့လောက်တော့လုံနိုင်တာလားတော်လိုက်တာဆိုရဲအမှတ်ချက်မျိုးတော့စိတ်ထဲမှာခဏခဏတွေးမိပါတယ်စစ်တမားတယ်အရန်မြောက်တော့လေမနေတတ်ဘူးဖြစ်တာအမေဖြစ်ပေါ့ရှင်လေးတို့လည်းဒါချစ်တဲ့ပြည့်ချက်တွေကလည်းဒါမျောနေကြရတယ်အများကြီးရှိတယ်အဲ့တော့ဒါသူတို့အတွက်ဆိုလို့ရှိရင်ဘယ်လိုလေးပြောလို့ရှိလဲကျူလေးဒီ2024ထဲမှာတော့ပေါ့နော်ဒီကျူလေးရိုက်ထားတဲ့ကားတွေက10ကားလောက်ထိရှိတယ်ဆိုတော့အဲ့ကားတွေကိုရုံတင်စေချင်တာပေါ့နော်အဲ့ထဲမှာဆိုရင်တော့ဒီဘိုးတော်ကင်းကားလေးကတော့ကားကြီးရဘိုးတော်ရုပ်ရှင်ကားကြီးဆိုတော့လေဘိုးတော်ကင်းကားကြီးရတော့ပေါ့နော်အဲ့လိုရင်ခုန်ရတဲ့အထဲမှာတော့ရင်ခုန်မယ်ဆိုရင်တော့ပေါ့နော်ကျူလေးရင်ခုန်လို့ရတယ်ပေါ့လက်ခံလို့ရပါတယ်လို့ဟိုဒါပေမဲ့ဂျန်နက်ကားတွေအားလုံးကတော့ဟာတာတွေကြီးပဲအဲ့ထဲမှာဥဇော်နဲ့ရိုက်တဲ့ဟာတာတွေလည်းများပါတယ်အဲ့တော့ဥဇော်ကိုပဲပြောချင်ပါတယ်ဟာတာလေးနဲ့အဲ့လိုရအောင်လုပ်ပေးပါလားအများကြီးပဲကြားတာပေါ့နော်အများကြီးပဲကြားအများကြီးပဲကြားတယ်ကြားတဲ့လူတွေပေါ့ဒီတွေကြားတယ်ပေါ့ညာမင်းသားကိုအကုန်ပါပဲမင်းသားအကုန်မင်းသမီးအကုန်အကုန်လုံးတော့တကယ်တော်ပြီးတော့ပေါ့နော်ဒီဇက်ကောင်လေးက character နဲ့မဖြစ်မနေပေါ့ဟိုဘလို့မှမပေးလို့မရဘူးဆိုရဲသူမျိုးတွေရသွားရင်အရန်ကျင်တတ်တာပေါ့နော်ဂျူလေးတို့အတွက်ကြောက်လဲအော်အဲ့လိုမျိုးရသွားတာဆိုကိုရီးယားလဲအဲ့လိုမျိုးဖြစ်အောင်ပဲစူးစမ်းပါလေနော်ချိန်လုံးမိုးမှာဆိုရင်ကိုမောက်တော့နဲ့တခြားသူဆိုတို့ရပြီပေါ့ချိန်လုံးမိုးထဲမှာဆိုရင်လေဒရိုက်တာရော DP ရောပေါ့နော်အရန်ကောင်းတယ်ကျူလေးတို့ဆိုဒီပျော်တဲ့အစင်းလေးလက်ခုပ်လေးတီးရတာမှကျူလေးတို့ဒီတေးရိုက်ရတာဆိုတော့ smoke တွေဆိုလဲထည့်ပြီးတော့လေမော်နီတာထဲမှာဆိုလဲအဲ့နားလေးကိုကြည့်ရတယ်လေကျဉ်းနဲ့ပြီးအဲ့လိုမျိုးဆိုဒရိုက်တာလည်းတော်တယ် DP လည်းကိုထပ်ပေါ့နော်တော်တယ်ပြီးတော့နောက်တစ်ခုကတော့ကိုနေတိုးကြီးပေါ့နော်အရန်မိုက် item တွေချိန်ရွာတာရောပြီးတော့မမိုးကြောက်လဲအရန်လာတယ်အခါကျတော့လေဟိုကလေးလေးဆိုလဲတအားတော်တယ်အဲ့တော့လေဟိုပေါ့နော်ဒီရစီချင်တာပေါ့ကိုပါတဲ့ကားလဲပြီးတော့ရသွားတော့လေဂုံစာလို့ရတာပေါ့ဆိုတော့ဘိုးတော်ကင်းရုပ်ရှင်ဇာတ်ကားရကျွန်တော်မကြခင်မှာရုံတင်ပြသပါတော့မယ်ဆိုတော့ဒီကားလေးကခုနအမပြောခဲ့သလိုပဲဒါကိုမြင့်မြတ်ရဲ့ဒရမာတွေကိုလွမ်းနေတဲ့သူတွေလည်းတော့ပြန်ကြည့်ရမယ်ဦးစော်ရဲ့ဒါဒရမာတွေကိုလွမ်းနေရလို့လည်းထပ်ကြည့်ရမယ်ပေါ့နော်ဆိုတော့ဒီကားလေးကထူးထူးဆန်းဆန်းကားလေးဖြစ်တယ်ထူးဆန်းဆန်းလို့ပြောချင်တာဆိုတာကအဲ့လိုအတားအင်အားအနေနဲ့လည်းဒါမင်းသမီး၃လက်ကဒါအားကိုတော်ကြတယ်အရန်ကောင်းတယ်ပြီးတော့ကိုမြင့်မြတ်ပြီးတော့ကျွန်တော် so Bawang Mio Tils on Hajare, so Gong to Hajabare, but the Galia same with Abu Comare, like Chipotle, Alon Petra by Mia. The Ropies on the okay, the Galia Guna to Yatluave, Yatluave, Bonodi. Oh, Yoshi, you never like cheap, you know, you never took a good swage and be your Galio Gia or Conley Das or feeling Yabio, Tantuamelu, Chulira, young Chibare, Pio, Chuliro, Piotolum, you bono, the Kalebo, young Naya, Chia, Mapalo, Pio, the shootout, Mumuane, Utalushin, a good drop on message, Naya Tome, Kali Peter, the car, the young Dena Kajalushin, Lao Chishu, Picot and Mare.